မင်္ဂလာပါ EV Kitchen ကနေကြိုဆိုပါတယ်မဲဤကဒီနေ့မှာထောပတ်သီးကိုသုံးပြီးတော့နောက်မုံတစ်မျိုးလုပ်ပြပေးမယ်နော်ဒီတစ်ခါမှာတော့ထောပတ်ကိကိုမှထောပတ်သီးအရသာလေးနဲ့ပေါ့နော်အယောင်လေးကလည်းထောပတ်သီးအယောင်ဖြစ်အောင်နည်းနည်းလေးထည့်မယ်လုံနည်းကိုမဲဤတို့အစဉ်စဉ်ကြည့်ကြရအောင်နော်ဒီ recipe မှာဆိုရင်ထောပတ်က 110g ကိုသုံးပါတယ်အခန်းပူချင်းရောက်နေတဲ့ထောပတ်ဖြစ်ရမယ်နော်ကြားကဒါ 145g caster sugar ကိုသုံးမယ်နော်ဒါကိုဖြူပြီးတော့ပွလာအောင်မွေပေးမယ်ထောပတ်နဲ့တကြားတွေဒီလိုဖြူပြီးတော့ပွာလိုက်ရင်ဒါထောပတ်သီးကိုထည့်ပေးမယ်ဒါလေထောပတ်သီးတစ်ချမ်းเนาะမဲ့သုံးတဲ့ size ကတိုင်းလို့ရှိရင်ဒါ 60g လောက်ရှိနေเนาะဒါတို့ပါရောမွေပေးမယ်ထောပတ်သီးကျေသွားပြီဆိုရင်ကျဲဥကိုထည့်မွေပေးမယ်เนาะမဲဤကကျဲဥကိုနှလုံးထည့်မွေပေးမယ်ဒီကျဲဥဟာဆိုရင် 50g လောက်ရှိရယ်เนาะတစ်လုံးကို 50g စီပေါ့ခုကျဲဥလည်းမှွေပြီးသွားပြီဆိုရင်မဲဤတို့ကဂျုံနဲ့နွားနို့နဲ့ကိုထည့်မှွေမယ်เนาะဒီမှာမဲဤသုံးတဲ့ဂျုံက plain flour ကိုသုံးတယ်စုစုပေါင်းဒါ 190g ပေါ့เนาะအဲ့ဒါကို baking powder စစွန်းထည့်ပြီးတော့မှွေပေးရမယ်เนาะဒါကိုစကားချပေးမယ်သုံးခါရောမှွေမယ်เนาะဂျုံတစ်လဲနွားနို့တစ်လဲထည့်မှွေပေးရမယ်ဒီအဆင့်အစားပြီးမဲရလက်နဲ့ပဲမှွေတယ်နော်အခုနွားနို့ထည့်မယ်ဒီထဲကိုဒါ vanilla essence လေးထည့်ပေးမယ်မဲရလက်ဖက်စုံတစ်စုံလောက်ရောမှွေပေးမယ်နော်ဒါကိုစုစုပေါင်း 60g ကိုချိန်ပေးထားပါတယ်ဒါကိုတဝက်ကိုသုံးမယ်နော်ကျုံဒုတိယအချိန်စကားချပေးမယ်နွားနို့တွေအကုန်လုံးကိုထည့်လိုက်မယ်နော်ဒါနောက်ဆုံးအဆင့်ကျုံကိုရောထည့်ပေးလိုက်မယ်ဒီလိုမှွေနေတော့မာမဲကြီးကအစိမ်းအောင်လေးနည်းနည်းလေးထည့်မယ်နော်ထောပတ်သီးဆိုတော့ထောပတ်သီးအယောင်လေးနည်းနည်းတော့ထွက်ချင်တယ်အဲ့တော့အစိမ်းရောင်လေးကိုနည်းနည်းချင်းစီထည့်ပေးမယ်ကိုလိုတဲ့လောက်ပေါ့နော်ဂျုံနေတမသွားပြီဆိုရင်မအီတို့ကအသင့်ပြင်ထားတဲ့ဘန်းပေါ့နော်ဒါ၈လက်မှ၃လက်မှဘန်းအဲ့တဲကိုလောင်းထည့်ပေးမယ်ပြီးရင်180ဒီဂရီအပူပေးထားတဲ့အာဗန်မှာမိနစ်90ရာနေတနာကြီးပေါ့နော်အဲ့လောက်ဖုတ်ပေးရမယ်နော်ဒါကိုညနေပြင်းညှိပေးမယ်နော်ပြီးရင်180ဒီဂရီအပူပေးထားတဲ့အာဗန်မှာမိနစ်90ရာနေတနာကြီးလောက်ဖုတ်ပေးမယ်နော်ခုမန်းကြီးတို့မုန်းချက်သွားပြီเนาะဒါစွစုပေါင်းမန်းကြီးကတနာရီနီးပါးလောက်ဖုတ်လိုက်ရတယ်ဒါကိုလုံးဝအေးသွားအောင်အေးခံပြီးရင်เนาะစားလို့ရပြီเนาะ